မှတည်တာအိမ်ကတော့ပြင်တာတော့အမြဲမြင်တာပေါ့နော်အိမ်တစ်ချက်ကလည်းခြံရက်လည်းအကျယ်ကြီးပဲပေါ့နော်ဒါလည်းဖိုက်တန်ပါလေသူစူးစမ်းလို့သူကြည့်အဲ့ဒီပိုင်းလည်းအများကြီးဖိတ်တော်မိသားစုဆုံးကတ်တာပဲကိုရီးယားတော့ဟိုဟိုမိသားစုဝင်လို့လည်းဖြစ်တော့သွားပြစ်တာပေါ့လေအာဒီတို့လည်းခုဆိုဟင်းနေပါလေချက်သူနဲ့ကိုယ်နဲ့ပြောပြောပြီးကြည်ကြဟင်းနေချက်လို့ရှိရင်ခါကြဟင်းနေကတူဝါးရလဲရှိရလေဒါဆိုတူဝါးရကိုတည်းကစားရတော့ဆိုမိုင်းလေးမှတော့ကွာသွားခွေတာသမီးဘလို့ချက်လိုက်တာတော့အဲ့လိုမျိုးပေါ့နော်အဲတူဝါးအဲ့လိုလုံးမလေးကိုကပြန်မင်းတောင်မပြောဘူးကိုကအရန်မေးကသမီးဘသူလဲနိုင်စင်ဘသူလဲဆိုရာသာနေဝင်ဆိုထွက်လာဦးချမ်းသာကြီးလေအကွာကြောက်လေအလုပ်တွေလုပ်တာမှအရန်စူးစမ်းရပေါ့နော်အော်ပြီးရင်အကွာပွဲတိုင်းလည်းဖိတ်တယ်ပြီးရင်သူကလေခုနောက်ပိုင်းပွဲလေးလေတိတ်မတက်ဖြစ်ဘူးပေါ့မတက်ဖြစ်တော့ဒီတပွဲကြိုင်တော့မကြတော့အကိုနဲ့မိတ်ပြတ်တော့မယ်အကိုကလည်းချစ်တယ်အကိုနဲ့ကလေသူကမော်ကင်းဥရံလို့ပါလို့လေမက်နနာလို့နဲ့လိုက်တယ်အဲ့လိုယုံကြည်ကားတွေမှာလေစုံမှုတယ်စုံမှုရဆိုတော့သူကမော်ကင်းဥရံပါလို့ပြောဆိုအဲ့လိုမျိုးရေချားမြေချားအိုးအဝေးကြီးမှာသွားရတဲ့နေရာမှာတရားတော်ကူညီကြရတယ်အဲ့လိုမျိုးရိုက်ဟိုရိုက်ကူရေးဆိုတော့လေအဲ့ဒါခင်တော့အကိုကလည်းချစ်တယ်ချစ်တော့အားလုံးစုံပြစ်တာပါဟုတ်ကဲ့ပါဆရာဘလို့ idea နဲ့ဆင်လာဘာမို့ဝစ်စရာမရှိလို့ဗမာလိုပြန်ဝင့်နေရအောင်အခန္ဓာကောဝါလာအောင်လေမတော်တော့ဝစ်စားတယ်အစ်တတွေဝယ်ထားတယ်မရှိတော့ကိုယ်ပြီးခီးသွားရနေတယ်အဝစ်စားပေါ်လုံးဖို့လည်းအချိန်မရှိလို့ပါဟုတ်လက်စီလေးအောင်လက်စီကပေါ်ပါပဲရိုးပွားပဲကြီးတဲ့တဲ့လူမြင်ပါတော့နော်လက်ဆောင်ရတာပါဟုတ်ရောက်တော့ဂျမ်မခ်စတိုင်မဟုတ်ပါဘူးဒီလိုပါပဲဒီလိုပါပဲเนาะဒါကလေဟိုသူ့ချစ်တဲ့သူရာလို့သူဟိုအစကပ်လေးကြိုက်မယ်ဒီရောလေလက်ဆောင်ပဲကိုကိုရံလည်းဝယ်ပါတယ်ဟုတ်ဝယ်ဟာရဲ့ရှိပါတယ်เนาะသမက်စင်ကရောကြည့်ပြလားကြည့်ပါတယ်သမက်စင်ကရောဒီရောလည်းလိမ့်ပေးပြတော့လေကြည့်ပြပါတယ်ဟုတ်အဲသူကအဲ့လိုလုံးမလေးကိုကပြန်မင်းတောင်မပြောဘူးကိုကအရန်မေးကသမီးဘသူလဲနိုင်စင်ဘသူလဲဆိုရာသာနေဝင်ဆိုထွက်လာဦးချမ်းသာကြီးလေအဲ့ကြောင့်ဘယ်လိုဖြစ်သွားလဲဒါတော့သူတော့သူ့လို့ပေါ့ကိုတော့သိချင်တာပေါ့နည်းနည်းလေးတော့ကွာ question အောက်တာပေါ့တားမိချင်းပြောပါဆိုလုံးဝမပြောနေ့တိုင်းလို့လို့ပဲသူနဲ့တွေ့ရလေတကြညာရိုက်တွေဟိုဘလော့ရိုက်တွေနေ့တိုင်းရှိရဒီဒီမှာဆိုနေ့တိုင်းသူ့လို့ဆိုတလောက်မတွေ့ဘူးဆို14 9ကအသာလေးပဲအဲ့လို14 9ကတော့မနေဘူးအင်းတော့ကြောက်ပြီးမှတော့ပို့ပြီးတော့အလုပ်တွေပို့ဖြစ်တယ်နော်အော်သူလည်းတကယ်တမ်းအလုပ်ပေါ်စေနာထားတယ်တကယ်လည်းစူးစမ်းတယ်ပြီးတော့သူ့မိသားစုလေးကိုဆိုလည်းချစ်ကြတယ်အဲ့လိုမျိုးဆိုလေသူ့အလုပ်ကမပြတ်ဘူးပေါ့လေဟုတ်အော်ထိန်ရပါဘောမြည်ထိန်ရသူကကြောက်လေဘယ်လိုကောင်းမလဲအမှုပညာရှင်ဆိုအဲ့လိုမြင်ချင်တာတချို့ဆိုကလေးအိမ်အောင်တွေမပြုတ်ကြဘူးဘောနော်ဒါပေမဲ့ကိုအောင်မြင်မှုတက်နေကြပုတ်ဒါဆိုသူတို့ဆိုလည်းအောင်မြင်တာပဲမိသားစုနဲ့လည်းအောင်မြင်တာပဲအဲ့လိုမျိုးဘဝတွေပေါ့အာဘယ်လိုကောင်းမလဲလူပီသားတဲ့ဘဝလေးပေါ့နော်တကယ်ကိုရဲ့တိုးတောင်းလာတဲ့ဘဝအတွင်းမှာသူ့ life လေးဆိုပျော်စရာကြီးအဲသူတို့ရင်သွားပြီဆိုလည်းပျော်စရာကြီးအဲ့လိုမျိုးဆိုလေအာဒီဆိုလည်းခုဆိုဟင်းနေပါလေချက်သူနဲ့ကိုနဲ့ပြောပြောပြီးကြည်ကြဟင်းနေချက်လို့ရှိရင်ခါကြဟင်းနေကတူဝါးရလဲရှိရလေဒါဆိုတူဝါးရကိုတည်းကစားရတော့ဆိုမိုင်းလေးမှတော့ကွာသွားခွေတာသမီးဘယ်လိုချက်လိုက်တာရောအဲ့လိုမျိုးပေါ့နော်ပြောရတယ်ပေါ့နော်ဟုတ်ကျွန်တော်ဆိုလို့ရှိရင်သူကဖြေတယ်လေကိုတီဟာကိုခရစ်စတာလို့ပါလို့လေပြန်လာဟုတ်ပါဘူးကျွန်မမေးပြအောင်မလုပ်ပါနဲ့ကိုတီဟာကကြောက်လေခင်မှုကောင်းတယ်ပြောကြတော့လေဟုတ်ဘယ်လိုခေါ်မလဲသူတို့ရေဆိုလို့ရှိရင်လည်းမိသားစုလိုပဲပြီး anniversary နေ့လိုပါလို့ဆိုလဲလေကိုကတော့မေ့ရင်မေ့တယ်သူကလေအော်ဓာတိနဲ့ကျွန်တော်တို့ anniversary တော့ရောအနေညီမောက်အတွက် wine နဲ့စာအဲ့လိုမျိုးငင်းလဲပေးတယ်ပေါ့နော်ပေးလို့ကမ်းလို့ရတယ်လည်းမဟုတ်ဘူးသူကရင်ကလည်းအဲ့လိုမျိုးပေါ့ကိုရီကိုဆိုလို့ရှိရင်တလင်းစားနဲ့လည်းဆက်ဆက်ပေးရဲ့အဲ့လိုမျိုးကိုရီဆိုလို့ရှိရင်လည်းသူတို့မိသားစုတော့အားချစ်တယ်ပေါ့နော်ဟုတ်အဲ့နေရောက်မှတည်တာအိမ်ကတော့ပြင်တာတော့အမြဲမြင်တာပေါ့နော်အိမ်တစ်ချက်ကလည်းခြံရက်လည်းအကျယ်ကြီးပဲပေါ့နော်ဒါလည်းဖိုက်တန်ပါလေသူစူးစမ်းလို့သူရတယ်ပြီးသူတို့ကကြာတော်ဝက်နေတဲ့တဲ့မှာပါတယ်အဲ့နေမှာပဲကွာတည်တာအိမ်ကလည်းအကြီးပဲပြောကြောက်လည်းအဲ့ဒီပိုင်းလည်းအများကြီးဖိတ်တော်မိသားစုဆုံးကတ်တာပဲကိုရီကတော့ဟိုဟိုမိသားစုဝင်လို့လည်းဖြစ်တော့သွားပြစ်တာပေါ့လေဒါပါပဲဟုတ်ဘယ်လိုပီတိလေးဖြစ်မိလဲအဲကောင်းတော့ဝမ်းသာတာပေါ့ကိုမနေနိုင်သေးဘူးလေသူတို့နေနိုင်တာကိုသမီးနေနိုင်တာပြီးသူတို့ကကြတော့နေနေယောက်ျားတွေမိန်းမတွေမိသားစုတွေနောက်ထပ်သူတို့မိကလေးတွေအားရဲ့နေဖို့ဆိုချန်ချင်းနဲ့လိုလိုအပ်တယ်လေဝမ်းသာပါတယ်အရန်ဝမ်းသာတယ်ဟုတ်ကဲ့ဒီရတယောက်ထွက်လာတော့ဒီရတယောက်ကလည်းအတမတန်နော်နောက်တယောက်ကလည်းမလဲသူတို့ကလည်းပြောပေးအာအမမဲလေတကယ်တမ်းပြောလို့ရှိရင်ဆရာလေးကကြတော့အတက်ပြတ်မို့တွန့်သူကိုကိုလေအဲ့လိုသူ့ရဲ့ညင်လေးနဲ့လေတွန့်သူအင်းအင်းစစ်စစ်နေတဲ့ဒါကလေးလေးကအဲ့ဒါလေးကချစ်ဖို့ကောင်းနေပါဘောနော်အာဒီအားတော့နောက်အားတော့ယောက်ျားလေးဆိုဘလို့နေမလဲမသိကိုရဲတော့မိန်းကလေးဆိုပိုချစ်တာပေါ့ပိုချစ်တယ်ဆိုစင်ကျင်တာလေးအဝေးစားမိတ်ကက်အသုံးဆောင်ကိုကတော့မွေးပြီဆိုကွာတာမင်းသမီးဆိုစင်ရန်ချိတ်ထားလို့ရည်လိမ့်ကြည့်ချင်မလိမ့်ကြည့်ချင်အဖွားလိမ့်မှာဆိုလိမ့်ခံရမှာလေဗီဒီယိုအာနာနဲ့ပေါ့ကျမတို့တက်လက်ရက်တီလို့ရပါပေါ့အမွေပါတကယ်ဆိုဘာပြောဘာလေးမွေးမွေးပေါ့လေရှေ့ရမှာပေါ့မင်းသိရင်လေကွာကိုကိုရဲကွာလေတူရီတော့ဆိုတော့အဲ့လိုအဖော်လေးနဲ့ပေါ့တရားလောက်ရှိတာလိုချင်တယ်အရေးအကြောင်းရယ်ဆိုတိုင်းမင်းပေါ်တိုင်းမင်းပေါ်ဒီလိုဆိုလည်းအမြဲပြုတ်တယ်သမီးတရားလောက်တော့ရှိတော့ဒါပေမဲ့ဒီခေတ်ဈေးကလည်းတည့်ရတဲ့အတိုင်းပဲကလေးတယောက်ဈေးကနည်းတာမဟုတ်ဘူးအဲ့လိုလေဆရာလေးဖော်ရတာပေါ့ပြောပါလေဟုတ်